ဒီမြန်မာနိုင်ငံကဘာသာရေးကောင်းဆောင်တွေမြန်မာနိုင်ငံကဘုံကြီးတွေဟာပြည်သူတွေအတွက်ဘာပဲလုပ်ပေးတယ်ဘာမှမလုပ်ပေးဘူးဝင်လာမစဲတဲတဲဆိုပြီးတော့လက်ခေါ်အယုတ်တီလို့ပဲပြည်သူစီကအလှပဲခံနေဟိုးမွတ်စလင်ဘာသာရေးဆိုရင်ပြည်သူတွေကဆယ်ဖို့တက်ဖို့ထည့်ရတယ်အဲ့ဒါဆင်းရဲသားတွေကိုပြန်ပြီးအသုံးချတယ်ဟောဘလောက်ချစ်စရာကောင်းခရီးရံမှာလည်းဒီတိုင်းကြီးခရီးရမှာလဲဆယ်ဖို့တဖို့ဆိုပြီးချက်တာတဲ့လူတွေရှိကအလူခံပြီးတော့ဆင်းရဲသားတွေကိုပြန်ပြီးဝေငှတယ်ဗုဒ္ဓဘာသာဘုန်းကြီးတွေကတော့အဲ့လိုမဟုတ်ဘူးငါတို့ကိုလှူရင်ကုသိုလ်ရတယ်နတ်ပြည်ရောက်တယ်မလှူတဲ့သူငါတို့ကိုဝေဖန်တဲ့သူဆဲတဲ့သူငရဲကြမယ်ငရဲနဲ့ခြောက်ပြီးကုသိုလ်နဲ့မြှောက်ပြီးစားတယ်တခါမှသူတို့အိတ်ကတ်ထဲကပတ်ဆက်ကိုပြည်သူတွေကိုပြန်လှူတာမရှိဘူးပြန်လှူတာမရှိဘူးသူတို့ဇိမ်ခံဖို့အကြောင်းကြီးတွေစောက်တယ်သူတို့ဇိမ်ခံဖို့သူတို့ဘုံကြီးဖို့သူတို့ဩဇာအာဏာညောင်းဖို့ဆိုပြီးတော့အာဏာရှင်ကြီးတွေနဲ့ပေါင်းပြီးအာဏာတွေတည်ဆောက်ကြတာပဲအာဏာတွေတည်ဆောက်ကြတာတကယ်ပြောရင်မြန်မာနိုင်ငံမှာအာဏာရှင်နဲ့ဘာသာရေးဟာချီးနဲ့သေးလို့ပဲယွန်းစရာအင်မတမဆက်ဆုပ်စရာကောင်းတယ်မြတ်စွာဘုရားချမှတ်ခဲ့တဲ့ဖရာသာသနာဆိုတာအင်မတန်မှတန့်ရှင်းတယ်မုံမြတ်တယ်နိဗ္ဗာန်ရောက်ကြောင်းတရားကောင်းနေပဲအဲ့ဒါကိုဒီဘာသာရေးခေါင်းဆောင်ဘုန်းကြီးတွေကမြတ်စွာဘုရားရဲ့သာသနာမှာဂရုံတုံသင်္ကန်းပတ်ပြီးတော့ယွန်းစရာအကောင်းအောင်လုပ်ပလိုက်တယ်ဒါကြောင့်မြန်မာနိုင်ငံမှာယွန်းစရာအကောင်းဆုံးအရာနှစ်ခုပြောပါဆိုရင်ချင်းနဲ့သေးလို့ပဲအာဏာရှင်နဲ့ဘာသာရေးခေါင်းဆောင်နေဒါကြောင့်နာဂေတုံးကလည်းအာနာရှင်နဲ့ဘာသာရေးကောင်းဆောင်တွေလုံးလို့ပြည်သူတွေအများကြီးတေခဲရတယ်။ဟော။တန်းရွှေလက်ထက်မှာလည်းဒီအာနာရှင်နဲ့ဘာသာရေးကောင်းဆောင်တွေလုံးလို့တဏ္ဍာငံလုံးရေတွေလွှမ်းမိုးပြီးရေဘေးဒုက္ခတွေအများကြီး။အခု2023မှာလည်းကြည့်လိုက်လေအာနာရှင်နဲ့ဘာသာရေးကောင်းဆောင်တွေမဟုတ်တန်းတရားတွေရှောက်လို့ပြည်သူကိုကယ်တင်ရမယ်အစားအိမ်ဝိတ္တလိစံတွေကိုကယ်တင်ရမယ်အစားဟော။ရှင်မဂုတ်ရရေမျောပွဲတွေလို့နဂါးစာတွေကျွေဖျားတင်ဖျားတဲ့ကြောင်းဆောက်ဒါရီနဲ့ပဲအချိန်ကုန်ပြီးတော့ဘုန်းဘုန်းတို့ပြည်သူတွေကိုမကယ်တင်ခဲ့ဘူးအခုတော့ဘုန်းဘုန်းတို့ပြည်သူတွေမွေးထားတဲ့အိမ်မွေးတလိမ့်ဆန်ထောင်နဲ့တောင်းနဲ့ချီပြီးတော့သိချင်းပျက်စီးခဲ့ရတယ်ဘုန်းဘုန်းတို့နွားတကောင်ကျွဲတကောင်ဖြစ်လာဖို့ဆိုတာလွယ်တဲ့အလုံးမဟုတ်ဘူးဘုန်းဘုန်းတို့လေယာကိုင်းကျွန်းစိုက်စားနေရတဲ့ပြည်သူတွေအတွက်ဒီအိမ်မွေးတလိမ့်ဆန်ဒီမှာမရှိရင်ဘယ်လိုလုပ်ကြမလဲအိမ်မွေးတလိမ့်ဆန်ဒီမရှိတေယုတ်ကြီးကပြောတာပေါ့တေယုတ်ကြီးကလဲထွန်ဆက်တွေရောင်းစားဟာအဲ့တော့သူပတ်စံနေအများကြီးရတာပေါ့တေယုတ်ကြီးကဒါကြောင့်ဘုန်းဘုန်းတို့အိမ်မွေးတလိမ့်ဆန်ဒီအခုသေချေပြက်စီးခဲ့ရပြီထောင်းတဲ့တောင်းတဲ့ချီဒါဒီမဲ့လားဆိုဘယ်ကမလဲကိုဗစ်ရောဂါကြီးဖြစ်တဲ့ဆေးဝါးတွေကိုတကယ်ဆိုရင်နိုင်ငံအုပ်ချုပ်ခြင်းနဲ့ကောင်ကပြည်သူတွေမသိအောင်ဆေးဝါးတွေဖြန့်ပြူးပေးရမယ်အစားဆေးဝါးတွေကိုပိတ်ပစ်လိုက်တယ်။အိန္ဒိယကဝင်တဲ့ဆေးဝါးတွေကိုပိတ်ပစ်တယ်၊ထိုင်းကဝင်တဲ့ဆေးဝါးတွေကိုပိတ်ပစ်တယ်၊တရုတ်ကဝင်တဲ့ဆေးဝါးတွေကိုပိတ်ပစ်တယ်၊စင်ကာပူကဝင်တဲ့ဆေးဝါးတွေပိတ်ပစ်တယ်။အောက်ဆီဂျင်တွေကိုအကုန်ပိတ်ပစ်တယ်။ပြည်သူလူထုအတွက်လှူဒါန်းထားတဲ့အောက်ဆီဂျင်ဆက်တွေကိုသူစစ်တပ်ထဲတဲသွားပြီးတော့ဖုံးဖုံးတို့ပြည်သူတွေကိုမသေးသေးအောင်အောက်ဆီဂျင်တွေမပြတ်ပြတ်အောင်လှုပ်ခဲတာ။ဒါကြောင့်ကိုဗစ်မှာလည်းပြည်သူတွေတစ်နှစ်ကိုထောင်ထဲချီပြီးသေချခဲ့တာပဲကိုဗစ်ဆိုတာက2021ဩဂုတ်လတုန်းကဖြစ်ပွားခဲ့တဲ့ပြဿနာကြီးကိုဗစ်တုန်းကလည်းလူတွေအတုံးယုံသေးခဲ့ရတယ်ဟောနာဂစ်တုန်းကလည်းအတုံးယုံသေးခဲ့ရတယ်သန့်ရွှေလက်ထက်တုန်းကလည်းရေကြီးလို့ပြည်သူတွေဒုက္ခရောက်ခဲ့ရတယ်အခုမေးအောင်လိုက်လက်ထက်မှာလည်းပဲတခါကိုဗစ်ကြောင့်သေခဲ့ရတယ်မိုးခါမုန်တိုင်းကြောင့်သေခဲ့ရတယ်ဒါတွေဟာသေသင့်လို့သေထိုက်လို့သေရတာလားဆိုတော့မဟုတ်ဘူးနာဂစ်တုံးကလည်းမသေးသေးမသေးထိုင်ပဲနဲ့သေခဲ့ရတာတိုင်းစိန်လက်ထက်တုံးကလည်းပဲရေတွေကြီးတယ်ပြည်သူတွေဒုက္ခမရောက်သေးပဲနဲ့ဒုက္ခရောက်ခဲ့ရတာအခုမေးအောင်လိုက်လက်ထက်မှာလည်းပဲကိုဗစ်နဲ့မသေးသေးပဲနဲ့သေခဲ့ရတယ်ဟောပြည်သူကိုမသေးသေးအောင်လုပ်နေတာအခုမိုးခါမှုန်တိုင်းလည်းပဲပြည်သူတွေအိမ်မွေးတလိမ့်ဆန်နေမသေးသေးပဲနဲ့သေခဲ့ရတာဒါတွေအားလုံးကိုအနှစ်ချုပ်လိုက်နှစ်ပေါင်း80ကျော်ဒီစစ်တက်နဲ့အာနာရှင်နဲ့ဒီဘာသာရေးကောင်းဆောင်ဘာသာရေးဘုန်းကြီးတွေကပြည်သူကိုဗာမြန်အကျိုးစီးပွားတစုံတရာလုပ်ခဲ့ဘူးတလေလုပ်ခဲ့ဘူးတာမရှိဘူးမဟုတ်ဘူး
တတိကူဆရာတော်ဆိုရင်စကိုင်းတောင်ရေလှူတယ်မင်းကုန်းတောင်ရေလှူတယ်ဆိုပြီးလှုပ်တယ်မြန်မာတိုင်းနိုင်ငံလုံးမျက်စိစေုံနေဖွင့်တယ်အဲ့ဓာတွေကသူ့အာဏာရဖို့အတွက်သူတီဆောက်တာတကယ်တမ်းအဲ့ဒီပတ်စံတွေကပြည်သူတွေလှူတဲ့ပတ်စံတွေသူစီးပွားရေးလှုပ်လို့ရလာတဲ့ပတ်စံတွေမဟုတ်ဘူးเนาะတတိကူဆရာတော်ရေလှူတဲ့ပတ်စံတွေကပြည်သူတွေလှူဒါန်းတဲ့ပတ်စံတွေเนาะမျက်စိစေုံနေအဲ့ဓာတွေအကုန်လုံးကပြည်သူတွေလှူဒါန်းတဲ့ပတ်စံတွေပြည်သူပတ်စံနဲ့ဘာပြန်လှုပ်လဲပြည်သူအကျိုးစီးပွားတက်ရောက်ရောက်သူလှုပ်ပစ်ခဲ့တာပဲတကယ်တမ်းကျတော့အဲ့ဓာတွေအကုန်လုံးကသူဟာဘုံကြီးအာနာရှင်ပဲเนาะဘုံကြီးအာနာရှင်ပဲသူအာနာရဖို့အတွက်ဒီပြည်သူပတ်စံနေနဲ့အတုံးချခဲ့တာဘုံကြီးတွေကိုသူစီယုံခဲ့တာဥစေကိန်တို့လည်းဒီတိုင်းပဲပြည်သူပတ်စံနေနဲ့ငကျင်းစီနဲ့ငကျင်းကြော်ပြီးတော့ဘုံကြီးတွေကိုစီယုံဘုံကြီးတွေကိုစီယုံပြီးတော့ဟောရန်ကုန်တက္ကသိုလ်ကြီးမှာပါမောက္ခချုပ်ဖြစ်အောင်သူစီယုံခဲ့တယ်ဒီတကူဆရာတော်ဆိုလဲပြည်သူတွေလှူဒါန်းတဲ့ဒီပတ်စံနေနဲ့ငကျင်းစီနဲ့ငကျင်းကြော်ပြီးတော့ချွေချင်းသာသနာပန်ရာဇူးကြီးရအောင်သူစီယုံခဲ့တယ်မင်းအောင်လှိုင်လည်းဒီတိုင်းပဲဒါကြောင့်ဦးစေကိန်းတို့မင်းအောင်လှိုင်တို့တတိကူဆရာတော်တို့အောက်ဇဘူတော်ရဆရာတော်တို့ဝစီပိတ်ဆရာတော်တို့မိုင်းဆုံးဆရာတော်တို့ဆိုတာကအာနာရှင်နေနဲ့ပေါင်းပြီးတော့ဖုံးကြီးတွေမြတ်စွာဘုရားထွေးခဲ့တဲ့ဇဒွေးကိုသူတို့ကပြန်မြုံနေတာမြတ်စွာဘုရားကဒီပစ္စည်းဥစ္စာတွေကိုစွန့်လွတ်ပြီးတော့တင်ငန်းသုံးတယ်နဲ့တပိတ်တစ်လုံးတစ်ပင်အောက်မှာနေပြီးတရားအထုတ်ရမယ်ဆိုပြီးတော့ချမှတ်ထားတဲ့လမ်းစဉ်ကိုလူတွေရဲ့ဇဒွေးတွေနော်မြတ်စွာဘုရားမကြိုက်တဲ့ဒီပစ္စည်းဥစ္စာတွေကိုသူတို့ကပြန်စုဆောင်ကာကောင်သားကြီးတွေပြန်ဝယ်ကြတယ်ကာကောင်သားကြီးတွေပြန်စုကြတယ်ကျောင်းကောင်းသားကြီးတွေပြန်ဆောက်ကြတယ်တက္ကသိုလ်ကြီးတွေပြန်ဆောက်ကြတယ်ဘုန်းကြီးကြီးတွေဘာပြန်လဲကားပြန်ကြတယ်ကျောင်းတွေပြန်ကြတယ်ဘွဲတွေပြန်ကြတယ်ဟောဘုန်းကြီးကြချင်းပြန်ကြတယ်နာမည်ကြီးတာချင်းပြန်ကြတယ်နောက်ဒဂါချင်းပြန်ကြတယ်ဘဲဒဂါကတော့ငှဒဂါဘဲဘူချုပ်ကတော့ငှဘူချုပ်ဆိုဒဂါချင်းပြန်ကြတယ်ဘလို့ယုံစရာကောင်းလဲဒါကြောင့်သာသနာ့ကိုအခုတုန်းလှုပ်ပြီးအာနာရှင်တွေကလည်းနှစ်ပေါင်း80ကျော်ဒီဘာသာရေးခေါင်းဆောင်တွေနဲ့ဘုန်းဘုန်းတို့မြန်မာနိုင်ငံကပြည်သူတွေကိုတကယ်တော့တတ်ခဲ့တာပဲတတ်ခဲ့တာပဲတတ်တယ်ဆိုတာမင်းအောင်လှိုင်လိုပေါ်ပေါ်တင်တင်လေးရင်နဲ့ဘုန်းကျဲမှာတတ်တာမဟုတ်ဘူးမင်းအောင်လှိုင်လိုထောင်သွင်းအချင်းချင်းမှာတတ်တာမဟုတ်ဘူးတနက်နဲ့ပြည့်တဲ့အရှင်လက်လက်မီးရှို့ခေါင်းမြတ်တက်မှာတတ်တာမဟုတ်ဘူးโจติงแกติงติ่งแกติงไถ่ได้นากิตกะปี่ตูริโกโจติงแกยินไม่เตยหูโซราติยะตาเนโกญาณะแลแกปิปะดุติติกะติปายปี้ย่อโซบิรอปี่ตูริโกโจติงมะแกแกดาถ้าตัดดาเวใต้เซ็งละทะตงกะแลดีไตเวอะกุเมี่ยงไหลละแทแลนาโกปิตงกะปี่ตูริโกถ้าตัดแคดาเวฮ้อအခုမောခါမှာလည်းပြည်သူတွေကိုဒါတတ်တာပဲပြည်သူတွေမွေးတော့တဲ့အိမ်မွေးတလေးဆန်တွေကိုဒါတတ်ခဲ့တာပဲပြည်သူတွေရဲ့စီးစိမ်ဥစ္စာတွေကိုဒါမဆုံးရှုံးအောင်တတ်တက်လောက်တာပဲတတ်တက်ကိုဆုံးရှုံးအောင်တတ်တက်လောက်တာပဲအဲ့တော့ဘုံဘုံတို့စဉ်းစားကြည့်ဓာရင်းအကုန်လုံးဖြစ်ပေါ်လာရခြင်းအကြောင်းဟင်ဟာအာနာယူကတက်ရောက်တဲ့ဒါပေမဲ့အဲ့ဒီအာနာယူအောက်မှာတပြုံလိုက်ကြီးဘာတွေဖြစ်နေရလဲပေါ်မှနေကြတာအာနာယုကိုထောက်ခံနေကြတာကျွန်ယူတွေကများနေတာအာနာယုကမင်းအောင်လိုက်လို့ပြောရင်ဘာသာရေးဖုံးကြီးတွေကကျွန်ယူတွေကြည့်လေသူတို့လိုချင်တဲ့အက္ကမဟာပဏိတာတွေအဘိဓဇမဟာရဒကုရုတွေရွှေချင်းသာသနာပါတိပါမောက္ခချုပ်တွေအာသာသနာပြုဘွဲ့တွေအခုချက်ချင်းလက်ငယ်မဲရောက်လာရှိမှာတောင်းလို့ရတယ်မဲရောက်လာကသူ့လက်မှတ်ထိုးပြီးချက်ချင်းလက်ငယ်သူ့ဘယ်ဖုံးကြီးကိုတော့ပရိသမာရဏဂရုဘွဲ့ကတ်လိုက်တယ်အကမဟာပဏိဒဘွဲ့ကတ်လိုက်တယ်အကမဟာတတမဇောရိကတစဘွဲ့ကတ်လိုက်တယ်သူဖြစ်ချင်တိုင်းဖြစ်လို့ရတယ်အဲ့တော့ဒီအာနာယုနဲ့ဂျုံယုတွေဟာပလင်းတူဘူးဆိုဖုံးတို့ဗုဒ္ဓသာသနာတော်လည်းသိခါကြတယ်ဗုဒ္ဓသာသနာတော်လည်းဒီဘာသာရေးခေါင်းဆောင်ဘုန်းကြီးတွေရဲ့မနေတက်မထိုင်တက်မှုကြောင့်เนาะဗုဒ္ဓဘာသာဘုန်းကြီးတွေရဲ့ရုံမာမှုကောက်ကျစ်မှုမိုင်မဲမှုတွေကြောင့်
young mamu, my memu gouging mujia, Boboro payada narogia. Nien no amiro. I might that I didn't. So be at that, biro. Jonze are gone in eh. Tumia, Korean badari, Henu badari, Zemarari, Maya nari. Hono, Bodabadaji good jim. But out ten days are gone land. Ah, Toro Bodabadaji alegua, Jonze ajiba. Are you where she a baby she will Bodabada? Korean animals were saying that he would help and Muslim saying that he would help and Henu relate help and had it do ya. Whatever the pony they got, are you where she did? Pedroma, a beam issue. Nayene chow, nabine, miaubiro. Dilove, sad down me jara. Arariga, Tumia, Sadwe, Guadigo, Pierre me gawi, new nijara. Emma, Jonze are gone, eh? Tajo! Pomo Biogen as a rago, Nichoya, Anna Shinetti, Bada, I got on a Belindu, Buzo, but do they think a day my and be all? Pomo no be do they go. Town chare, a senela misure, that chate. Jordan shrip young tying. D be do ready, aim with it, and he be do ready, busy old Dariza. Masocha Uzra, dear than it. But I go down again, same with Abu. Anna Shinega, same with Abu. A good jilly. Pomo beba, I go down my same with Abu. No kind psychology pietuare. Ben Anna Shema, same with Abu. Tabi me, a lucan or Saturday, mala. Agumia managama moga monani pietuare, lucan sari. Gula da mugashiga, lucan sari, nanganaga, lucia, lucan sari. Nagi donga lady diamond. Nagi donga, cavajiga, bidurego, kedi, beba me, so biro. Jaikari, imagine it, the moji, lini, lini, imagine it. Long what bidurego. Babebu, I nanganjaga. Be a yakari, but do they you black little? Sit down, me dazuri. Share one nanny. Hola. Oh no, quabby like jar. Now give Tabawa be and your canary be do they let her go. I did be city, Kabaka Tobin and be city me out.